ဘောဓိပက္ခိယတရားကိုလေးလာသုံးသပ်ခြင်းအပိုင်း7ဒီကနေ့ဘောဓိပက္ခိယတရားမှာနောက်ဆုံးအစုဖြစ်တဲ့မဂ်ကင်၈ပါးကိုဟောကြားမှာဖြစ်တယ်။မဂ်ကင်၈ပါးဆိုတာမြတ်စွာဘုရားကအကျဉ်းပေါင်းမြောင်များစွာဟောကြားခဲ့တဲ့တရားဖြစ်လို့သာသနာတော်မှာအရေးကြီးဆုံးသောတရားလို့ပြောနိုင်ပါတယ်။ဓမ္မစကြာတရားကိုမဂ်ကင်၈ပါးနဲ့စတင်ဟောပြီးနောက်ဆုံးတတ်တော်80ပြည့်လို့ကုသိဏယုံအင်ချင်းပင်အစုံတို့ရဲ့ကြားပြိဋိဘံဆံညောင်ဆောင်ပေါ်လဲလျောင်းတဲ့အချိန်သူပတ္တပရပိုက်ကြီးရဲ့မိကုံးကိုဖြည့်တဲ့အခါလဲဒီမဂ်ကင်၈ပါးကိုဟောခဲ့တာဖြစ်တယ်။မြတ်စွာဘုရားရဲ့တရားဓမ္မတွေဟာမဂ်ကင်၈ပါးနဲ့စပြီးမဂ်ကင်၈ပါးနဲ့ညီကုန်းချုပ်တယ်လို့ပြောရမှာဖြစ်တယ်။စာပေကျမ်းဂန်မှာတုတ်တန်တွေအားလုံးကိုသူတည်တနာပြုကြည့်ဖို့ကောင်းတယ်။မဂ်ကင်၈ပါးအကြောင်းပါတဲ့တုတ်ပေါင်းဘယ်လောက်ရှိတယ်လဲရှားကြည့်တယ်နဲ့တုတ်ပေါင်း9000ထက်နည်းမယ်မထင်ဘူး။အဲ့လောက်ထိအောင်မဂ်ကင်၈ပါးနဲ့ပတ်သက်ပြီးဟောကြားခဲ့တာ။မြတ်စွာဘုရားကမဂ်ကင်၈ပါးကိုပင်မေဇိမပရိပဒါလို့ဟောတာ။ချမ်းသာဒုက္ခဆိုတာခံစားတဲ့ချမ်းသာဒုက္ခခံစားဒုက္ခဆိုတာလည်းပဲအကျိုးရှိမဲ့ဒုက္ခမျိုးခံတဲ့နာခံလို့ဆိုလိုတာနော်ကာမချမ်းသာပဲခံစားရမယ်လို့တစ်ဖက်သက်အစွန်းရောက်တာလည်းမဟုတ်ဘူးဒုက္ခခံရမယ်လို့တစ်ဖက်သက်အစွန်းရောက်တာလည်းမဟုတ်ဘူးဒီတော့ခံစားတဲ့ချမ်းသာခံစားဒုက္ခခံတဲ့အခါခံအကြောင်းအကျိုးသိပြီးကြိုးစားအထောက်ဖို့ကလိုအပ်တယ်လို့မြတ်စွာဘုရားကဆိုလိုတာမေဇိမပရိပဒါရဲ့အကျိုးကိုသက္ခုကရဏီညာနာကရဏီဥပတမယအဘိညာယတံမောဓာယနိဗ္ဗာနာယတံဝတ္တတိလို့ထုတ်ဖော်ဟောထားပြီးအဲ့ဒီမေဇိမပရိပဒါဆိုတာအယမေဝအရိယောအထင်ဂိကောမဂ္ဂောဒီမဂ်ကင်၈ပါးပဲလို့ပြောတာဒီနေရာမှာစကားလုံးကိုစတင်မှတ်သားကြရမယ်ဒီနေ့မဂ်ကင်၈ပါးအကြောင်းကိုနေတဲ့အနေနဲ့ဟောမှာဖြစ်လို့အဘိဓမ္မာပါဠိတော်မှာပဲဖြစ်စေတုတ်တန်ပါဠိတော်မှာပဲဖြစ်စေမဂ်ကင်၈ပါးနဲ့ပတ်သက်ပြီးမြတ်စွာဘုရားရဲ့ဆိုလိုရင်းကိုနားလည်အောင်ကြိုးစားကြရမယ်အဲဒီတော့ပထမမြတ်စွာဘုရားကအရိယောအထင်ဂိကောမဂ္ဂောဒီစကားလုံး၃လုံးကိုသုံးထားတယ်အရိယောဆိုတာဖြူစင်မြင့်မြတ်တော်လို့ဆိုကြတယ်အရှင်မဟာဗုဒ္ဓဂေါသကဖွင့်ဆိုထားပုံကအလွန်မှတ်သားဖို့ကောင်းတယ်အရိယဆိုတဲ့ဝေါဟာရနဲ့ပတ်သက်လို့ဖွင့်ဆိုထားတာ၃ခုရှိတယ်တန်တန်မဂ္ဂဝဇ္ဇေဟိကိလေတေဟိအာရကတ္တာထိုမတ်ဖြင့်ပယ်သက်ရတဲ့ကိလေသာတို့မှာဝေးလို့အရိယလို့ခေါ်တာကိလေသာတွေနဲ့နီးနေမယ်ဆိုလို့ရှိရင်ကိလေသာတွေဆိုတာစိတ်ကိုညှဉ်းနှွမ်းစေပြီးပညာကိုပျောက်ွယ်စေတတ်တယ်ဒီတော့သူတို့နဲ့နီးနေမယ်သို့မဟုတ်သူတို့မိမိတဏ္ဍာမှာဖြစ်နေမယ်ဆိုရင်အင်မတန်သိမ်မှုတဲ့သင်္ခါရတရားတွေရဲ့ခြုံငိမ့်မှုနိဗ္ဗာန်သို့မဟုတ်အနိစ္စဒုက္ခအနတ္တဆိုတဲ့သိမ်မှုတဲ့လက္ခဏာတွေကိုမြင်ဖို့ရအင်မတန်မှခဲရင်တယ်ဒါကြောင့်မို့ဒီမဂ်ကင်၈ပါးအကျင့်တရားကကျင့်ကြံကြိုးကိုအားထုတ်တဲ့ပုဂ္ဂိုလ်ကိုကိလေသာကဝေးကွာတဲ့နေရာကိုရောက်သွားစေတယ်လို့ဆိုလိုတယ်သူရဲ့စိတ်ထဲဟာကိလေသာတွေနဲ့တွဲမနေပဲကိလေသာတွေနဲ့ခွဲနေတယ်လို့ဆိုလိုတဲ့အဓိပ္ပာယ်မျိုးဘုန်းကြီးတို့တွေရဲ့စိတ်မှာကိလေသာဆိုတာတန်တရားကဆင်းရဲမပြတ်ပါလာတာဖြစ်လို့မွေးရပါလို့ဖြစ်နေပြီခွဲထုတ်ဖို့ဆိုတာအင်မတန်မှခဲရင်တယ်ကိလေသာနဲ့ဝေးအောင်ထားဖို့ဆိုတာအလွန်ခဲရင်တယ်အမြဲတွဲနေတဲ့အရာမျိုးတွေဖြစ်တယ်မဂ်ကင်၈ပါးကိုကျင့်ကြံကြိုးကိုအားထုတ်လိုက်မယ်ဆိုရင်ဒီမဂ်ကင်၈ပါးကကိလေသာတွေနဲ့ဝေးသွားစေနိုင်တယ်လို့ဒီလိုအဓိပ္ပာယ်မျိုးဖြစ်တယ်အာရကအဓိပ္ပာယ်နဲ့အရိယလို့ဆိုတဲ့အသုံးမျိုးကိုသုံးလိုက်တဲ့သဘောပေါ့အာရကဆိုတာဝေးကွာခြင်းလို့အဓိပ္ပာယ်ရတယ်အဲ့ဒီအာရကကိုပဲစကားလုံးတွေပြောင်းလဲပြီးသုံးတဲ့အခါအရိယလို့ဒီလိုဖြစ်လာတယ်နော်ဒါကစကားလုံးရဲ့ပြောင်းလဲမှုဆိုလိုတာကတော့အရိယဆိုတဲ့စကားလုံးကိုအာရကလို့အနက်ယူရမယ်လို့ပြောလိုတာအနက်အဓိပ္ပာယ်ဖွင့်ဆိုတဲ့အခါမှာအရိယဆိုတာဒီနေရာမှာအာရကမကောင်းတဲ့စိတ်ဓာတ်တွေမှဝေးတယ်ကောင်းမြတ်ဖြူစင်တဲ့စိတ်ဓာတ်တွေသာရှိတယ်မကောင်းတဲ့ကိလေသာတွေဝေးကွာတဲ့အနေအထားတစ်ခုသို့ရောက်စေနိုင်တယ်နောက်တစ်ခုကအရိယဘာဝကတတ္တာတဲ့အရိယာဆိုတာတာမန်ပုဂ္ဂိုလ်တွေကပုထုဇဏအများစုလို့ဒီလိုပြောတာတာမန်ပုဂ္ဂိုလ်တွေကိုပုထုဇဏလို့ခေါ်တာပဲပုထုဆိုတာကိလေသာတွေအများကြီးကိုဇဏဖြစ်စေတယ်ဆိုလိုတာကစိတ်ယုံမာတွေများတဲ့ပုဂ္ဂိုလ်တွေဟာပုထုဇဉ်ပဲယုံမာတဲ့စိတ်အညစ်အကြေးတွေဖြစ်မှုများနေတဲ့ပုဂ္ဂိုလ်တွေမှန်သမျှပုထုဇဏအဲ့ဒီပုထုဇဏတွေတဲကလွတ်ကင်းသွားအောင်အရိယာပုဂ္ဂိုလ်အဖြစ်ရအောင်ပို့ဆောင်ပေးနိုင်တဲ့တရားဟာဟောဒီမဂ်ကင်၈ပါးတရားပဲပုထုဇဏလို့ခေါ်တဲ့ကိလေသာတွေကိုအမြဲတမ်းဖြစ်စေတတ်တဲ့သို့မဟုတ်ကိလေသာတွေနဲ့အမြဲတမ်းလုံးထွေးနေတဲ့လူဒန်းစားတွေတဲကဆွဲထုတ်ပြီးမြင့်မြတ်ဖြူစင်တဲ့ပုဂ္ဂိုလ်ဖြစ်ကိုရောက်အောင်လုပ်ပေးတာဒီတရားပဲလို့ဆိုလိုတာနောက်တစ်ခုကအရိယဖလပฏิလာဘကရတ္တာအရိယာပုဂ္ဂိုလ်တွေမျက်မှောက်ပြုနိုင်တဲ့အကျိုးတရားတွေကိုရရှိဖို့အတွက်ဖြစ်ပေါ်စေတတ်တဲ့အကြောင်းတရားလို့ဒီလိုဆိုတယ်အဲ့ဒီတော့ဒီမတ်တရားကိုယ်တဏ္ဍာမှာဖြစ်သွားပြီဆိုလို့ရှိရင်မတ်ကနေပြီးတော့ချက်ချင်းအကျိုးထုတ်လိုက်တာကဖို့ပဲပေါ့ဖလဆိုတာအကျိုးတရားဖလဆိုတဲ့အကျိုးတရားဟာအသီးဆိုတဲ့အဓိပ္ပာယ်နဲ့တူတယ်သစ်ပင်ကဖြစ်လာတဲ့အသီးဟာအကျိုးပဲပေါ့သစ်ပင်ရဲ့အကျိုးကျေးဇူးဟာအသီးပဲပေါ့အဲ့ဒီလိုပဲအဲ့ဒီစကားလုံးကိုယူပြီးမဂ္ဂကနေပြီးတော့ထုတ်လိုက်
ထုတ်လုပ်လိုက်တာဟာဖလာပဲအဲ့ဒီဖလာကိုရဖို့ရအတွက်ဟောဒီမက်ကင်၈ပါးကအကျိုးပြုတယ်ဆိုလိုတာကအရိယောကိလေသာတွေကဝေးကွာသွားအောင်ဆွမ်းဆောင်နိုင်သောတနည်းအရိယာအဖြစ်ကိုရောက်ရှိစေနိုင်သောဝါမြင့်မြတ်တဲ့ဖို့တရားကိုရရှိအောင်ဆောင်ရွက်ပေးနိုင်သောလို့ဒီလိုအဓိပ္ပာယ်သုံးခုရတယ်လို့ဆိုတယ်ဒီတော့မက်ကင်၈ပါးရဲ့တန်ဖိုးဟာအင်မတန်မှကြီးတယ်ရေးကြီးတဲ့တန်ဖိုးတွေရလိုက်တယ်လို့ဒီလိုပြောလို့ရတာပေါ့ဘယ်အရာပဲဖြစ်ဖြစ်စွမ်းဆောင်မှုရဲ့အကျိုးကျေးဇူးဆိုတာရှိတာပေါ့ဆေးတောင်မှဒီဆေးတောင်ရင်ဘာဖြစ်မလဲဆိုတော့ဆေးရဲ့စွမ်းဆောင်မှုကိုကြည့်ပြီးလူတွေကထိုးဆေးကိုတောက်ကြတာပဲလေမအူမနာမသေးဆိုတဲ့အာယုဒီကဆေးကိုပိုးလို့တောက်ချင်ကြသေးတယ်လူတွေကအိုမှကြောက်ကြတယ်နာမှကြောက်ကြတယ်သေမှကြောက်ကြတယ်မအူမနာမသေးဆိုတဲ့ဆေးမျိုးဆိုလို့ရှိရင်တော့ရမယ်ဆိုရင်တော့ဝိုင်းတောင်လူကြမယ်သဘောရှိတယ်ပေါ့ဒီလိုစမ်းဆောင်နိုင်တဲ့မက်ကင်၈ပါးဟာဗန္ဒမျိုးနဲ့ဖွဲ့စည်းထားတာတော့ဆိုရင်အထင်ကြီးကောအစိပ်ပိုင်း၈ခုနဲ့ဖွဲ့ထားတယ်အထဆိုတာ၈အင်္ဂဆိုတာအစိပ်ပိုင်းတွေဣကဆိုတာပါဝင်တာအစိပ်ပိုင်း၈ခုပါဝင်တဲ့သဘာဝတရားလို့ဒီလိုပြောတာဆိုလိုတာကဒီအစိပ်ပိုင်း၈ခုဟာစွမ်းဆောင်မှုကိုပေးနိုင်တယ်တခုတည်းသောစွမ်းဆောင်မှုပေးတာမဟုတ်ဘူးဒီအစိပ်ပိုင်း၈ခုကစွမ်းဆောင်မှုကိုပေးတာတဲ့လူမှာစွမ်းဆောင်နိုင်တာတွေကြီးပဲပြောမယ်ဆိုလို့ရှိရင်အုံနောက်ရှိတယ်မျက်လုံးရှိတယ်နားရှိတယ်နှာခေါင်းရှိတယ်ရှားရှိတယ်ကိုယ်ရှိတယ်စိတ်ရှိတယ်ဆိုပါစို့သူ့ဟာနဲ့သူဆောင်ရွက်သွားတာအားလုံးစုပေါင်းပြီးဆောင်ရွက်လို့လူအစွမ်းတက်တိထက်နေတယ်မျက်စိမပါဘူးဆိုရင်မြင်စရာတွေဘယ်မြင်လို့ရမလဲနားမပါဘူးဆိုရင်လည်းအတန်အာယုံကိုဘယ်သိနိုင်မလဲရှားမပါဘူးဆိုရင်လည်းချိုးချင်းဆက်ငံခါဆိုတဲ့အရာဒါဘယ်သိမလဲဒီတော့လူတွေရဲ့တန်တန်မှာလည်းပဲမျက်စိနားနှာလျှာကိုယ်စိတ်ဓာတ်တွေအားလုံးပူးပေါင်းဆောင်ရွက်တယ်သူ့ function နဲ့သူဆောင်ရွက်နေတဲ့အရာတွေဒါတွေစုထားလိုက်မှလူရဲ့စွမ်းရည်ဆိုတာပြည့်ပြည့်ဝဝရှိတာပေါ့ဒီမှာလဲအထင်ကြီးကောအင်္ဂါ၈ပါးရှိတဲ့မတ်ကောဆိုတဲ့စကားလုံးကိုအထူးဘာသာမပြန်တော့ပဲမတ်လို့ပဲဒီလိုသုံးကြတာပေါ့ဒါရှေ့ကသုံးလာခဲ့တဲ့စကားလုံးတချို့ဟာတွေကမတီထွင်ဘဲနဲ့သူ့စကားလုံးကိုပဲသုံးလိုက်တယ်သို့တော်စကားလုံးကဖော်ပြတဲ့အနှစ်သာရကိုမသိနိုင်ဘူးမတ်ဆိုတာဒါခေါ်တယ်လို့လူတွေအကြမ်းပြအဖြစ်သိကြတယ်ဆိုပါစို့မော်တော်ယာဉ်ကိုအင်္ဂလိပ်ဝေါ်ဟာတာကားဆိုတဲ့စကားလုံးသုံးလိုက်တော့ကားဆိုတာလူတိုင်းတော့သိတာပေါ့သို့တော်ဒီစကားလုံးရဲ့အဓိပ္ပာယ်ကိုလူတိုင်းသိချင်မှသိမှာပေါ့ဘာကြောင့်ကားခေါ်တယ်လဲဆိုတာသိချင်မှသိမယ်ပေါ့အဲ့လိုစကားလုံးဆိုတာတစ်ခုခုကိုအကြောင်းပြုပြီးခေါ်တာပဲဒီတော့ဒီမှာမက်ကဆိုတဲ့စကားလုံးကိုဘာသာမပြန်ဘဲနဲ့မက်လို့ဆိုလိုက်ရင်လူတွေဟာနားလည်မှုရှိနေကြတယ်ဒီတော့နားလည်ပြီးဆိုတာဟာစကားလုံးအနေနဲ့ပဲနားလည်တဲ့သဘောမျှတာဖြစ်တယ်ဒီစကားလုံးတွေကဖော်ပြတဲ့အဓိပ္ပာယ်အစစ်အမှန်ကိုသိသေးတာမဟုတ်ဘူးမြန်မာလူမျိုးတွေကဗုဒ္ဓရဲ့တရားတော်ကိုစတင်လက်ခံကျင့်သုံးတဲ့အချိန်တုန်းကမြန်မာမှုပြုခဲ့တာတွေရှိကောင်းရှိနိုင်တယ်ပေါ့ဘာသာပြန်ခဲ့တာတွေရှိတယ်စူးစမ်းပြီးတော့ဘာသာပြန်ခဲ့ကြသေးတယ်သို့တော့တစ်ခါတလေဘာသာမပြန်မဲ့သူစကားလုံးအတိုင်းသုံးတာကပို့ပြီးတော့လူရင်းတူရှင်ဖြစ်တယ်ဆိုပြီးစကားလုံးအတိုင်းသုံးခဲ့တာတွေလည်းအများကြီးပဲဒါလူမျိုးတိုင်းမှာရှိကြတယ်အင်္ဂလိပ်စကားလုံးကိုလေ့လာသူတွေကပြောကြတယ်မူရင်းစကားလုံးက900လောက်ပဲရှိတာပါတဲ့ဟိုကယူဒီကယူနဲ့အင်္ဂလိပ်စကားလုံးတွေကအများကြီးဖြစ်သွားတာတဲ့ဟုတ်တယ်အင်္ဂလိပ်စကားလုံးတွေမှာတခြားဘာသာစကားလုံးတွေဝင်နေတာအများကြီးပဲဟိုကယူလိုက်ဒီကယူလိုက်နဲ့လက်တင်ကယူတာရှိတဲ့အခြေခံအဖြစ်စကားလုံးတွေအတန်ပြောင်းသွားပြီးတော့ယူထားတာတွေအများကြီးပဲပေါ့ဗမာမှာလည်းဒီတိုင်းပဲဟိုကယူဒီကယူနဲ့စကားလုံးတွေအများကြီးဖြစ်ပြီးကျွဲဝလာတာပေါ့တချို့ဘာသာစကားတွေဆိုလို့ရှိရင်စကားလုံးကမပြည့်သည့်အတွက်ကြောင့်အကုန်လုံးယူရတယ်ဗမာပြည်နာကထိုင်းနိုင်ငံသွားကြည့်မယ်ဆိုလို့ရှိရင်သူတို့သုံးတဲ့စကားလုံးတွေဟာတော်တော်များများကဟိန္ဒူဘာသာ Sanskrit ဘာသာကစကားလုံးတွေကိုယူထားတယ်ဆိုတာတော်တော်များများတွေ့ရတယ်မြန်မာထက်ပိုများတယ်ပေါ့မြန်မာပြည်မှာယူထားတာပြတ်တ်တို့ကံကြမ္မာတို့ပြဿနာတို့ဒီလိုဟာမျိုးလေးတွေတော့ယူထားတယ်ဒါတွေကဗမာစကားအစစ်မဟုတ်ဘူးပါဠိတော်ဝါဟာရတွေပဲပေါ့ပါဠိတက်ဝါဟာရတွေပဲပေါ့ပါဠိကို Sanskrit တို့ကလာတဲ့စကားလုံးတွေပေါ့ခေကောင်းပြီမြန်မာလူမျိုးတွေဟာရှေးတုန်းကဗုဒ္ဓဘာသာတရားတော်တွေရောက်လာပြီးတဲ့အခါမှာဘာသာပြန်တာတွေရှိတယ်ပေါ့ဥပမာဒီနေ့ခေတ်မှာတာဓုတို့ဆိုရင်အားလုံးကနားလည်ကြတာတော့နားလည်နေကြတော့ဘာသာမပြန်ဘူးပကံခေတ်ကျောက်စာတွေမှာဘာသာပြန်ခဲ့တာရှိတယ်တာဓုကိုကောင်းဤဒီလို့ပြန်ခဲ့တယ်ခုတော့ဘလောက် popular ဖြစ်တုံးဆိုစာရေးဆရာကလည်းတာဓုဒါရိုက်တာကလည်းတာဓုရှိတာပဲဒီတော့လူနာမည်ကိုလည်းတာဓုရှိသေးတယ်ဒီတော့ဘာသာမပြန်တော့ဘူးလို့ဒီလိုဆိုလိုတာပေါ့တပည့်ညူတာညံကိုရှီအောင်ကျောက်စာတွေမှာဘာသာပြန်ဖို့ကြိုးစားခဲ့တာရှိတယ်သိဆက်မြင်နှက်လို့ဘာသာပြန်ခဲ့ကြတယ်အကုန်လုံးစစ်ဆက်သိတယ်အနှံ့အပြားမြင်တယ်လို့ဒီလိုအဓိပ္ပာယ်ပြန်ခဲ့တယ်ရှီအောင်သူတွေတဏ္ဍဌာနကအဲ့ဒီစကားလုံးကိုယူပြီးတော့ဆောင်းပုတ်လုပ်ထားတယ်သိဆက်မြင်နှက်ဆိုတာဒီတော့သူတွေတဏ္ဍစာဆောင်တွေဖတ်ဖူးတဲ့ပုံကိုယ်တွေရှီအောင်ဝါဒနာပါတဲ့ပုံကိုယ်တွေတွေ့ကောင်းတွေ့ဘူးလိမ့်မယ်အဲ့ဒီလိုဘာသာပြန်တာတွေရှိခဲ့တယ်ပေါ့ရှေးတုန်းကဘာသာပြန်ခဲ့တယ်ပေါ့နောက်ပိုင်းကျတော့ဘာသာမပြန်တော့ဘူးတာဓုကလည်းတာဓုပဲเนาะကောင်းပြီအခုမက်ကတော့မက်လို့ပြောတာဘာသာမပြန်ပဲပြောတာဒါပြင်ဘာသာပြန်ပြီးတော့စကားလုံးတွေနဲ့အဓိပ္ပာယ်မှတ်ဖို့လိုအပ်လာတယ်မက်ဆိုတဲ့စကားလုံးဟာတစ်လုံးတည်းနဲ့ပြီးတယ်ပါဠိမှာတော့မက်ကဆိုတဲ့အတန်နှစ်တန်ရှိတယ်ပေါ့အဲ့ဒီစကားလုံးရဲ့အဓိပ္ပာယ်က
ကျမ်းဂန်တွေမှာဖွင့်ထားတာရှိတယ်တခြားနေရာမှာမက်ကလမ်းလို့ပြောပေမဲ့လို့အခုအထာဂရာတွေကလမ်းဆိုတဲ့အဓိပ္ပာယ်ထက်ပိုလွန်တဲ့အဓိပ္ပာယ်တွေကိုဖွင့်ပြကြတယ်ဒီတော့အထာဂရာဆရာကဘယ်လိုဖွင့်ပြတော့ဆိုရင်နိဗ္ဗာန်နတ္ထိကေဟိမဂ္ဂီယတိမတ်ဆိုတာနိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်တွေရှားရမယ်တရားတဲ့နိဗ္ဗာန်လိုချင်ဒါကိုရှားလို့ပြောတာဟုတ်တာပေါ့နိဗ္ဗာန်လိုချင်နိဗ္ဗာန်ကိုတိုက်ရိုက်ရှားလို့မှမရပဲနိဗ္ဗာန်ကိုမြင်နိုင်တဲ့နိဗ္ဗာန်ကိုရောက်နိုင်တဲ့တရားကဒီတရားပဲဒီတော့နိဗ္ဗာန်ကိုလိုချင်လို့ရှိရင်ဒါကိုရှားလို့ပြောတာဒါရှားမှနိဗ္ဗာန်တွေ့မှာပေါ့ဒီလိုဆိုလိုတယ်နိဗ္ဗာန်နတ္တိကေဟိနိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်တွေမဂ္ဂီယတိရှားဖွေးအပ်တဲ့တရားဖြစ်လို့မဂ္ဂောမဂ္ဂဒီလိုအဓိပ္ပာယ်တစ်ခုဖွင့်ဆိုတယ်ဒီတော့ဒုတွေနိဗ္ဗာန်လိုချင်ပြီဆိုလို့ရှိရင်တော့ဒီမဂ္ဂင်၈ပါးအကျင့်တရားကိုကြင်ကြံကြိုးကိုအားထုတ်ရမှာပဲဒုသဏ္ဍာန်မှာရအောင်လုပ်ကြရမှာပဲဆိုတာဒါရှင်းရှင်းကြီးသိသွားတယ်ဒီတော့နိဗ္ဗာန်လိုချင်မဂ္ဂင်၈ပါးအကျင့်တရားကိုကျင့်ရမယ်ကိုယ်တဏ္ဍာန်မှာရအောင်လုပ်ရမယ်ဟောနောက်တစ်ခုကဘာတော့ဆိုရင်နိဗ္ဗာန်နဲ့မဂ္ဂတိတိမဂ္ဂောတဲ့နိဗ္ဗာန်ကိုရှာပေးတတ်တဲ့တရားသူကိုယ်တိုင်ကနိဗ္ဗာန်ကိုတွေ့အောင်ရှာနိုင်တယ်ဥပမာမဲ့တစ်စုံတစ်ခုကိုတွေ့အောင်ရှာခြင်း6ကအဲ့ဒီနေရာရအောင်သွားရမယ်မျက်စိနဲ့ကြည့်ရမယ်အလင်းရောင်မပြည့်စုံရင်ဓမီနဲ့ထိုးရမယ်အစုံလို့ရမှာမဟုတ်လားအဲ့လိုပဲနိဗ္ဗာန်ကိုတွေ့ကျင်လို့ရှိရင်နိဗ္ဗာန်ကိုဘာနဲ့ရှာရမလို့ဆိုရင်ဟောဒီမဂ္ဂင်၈ပါးနဲ့ရှာရမယ်လို့ပြောတာဒီတော့နိဗ္ဗာန်ကိုရှာပြီးတဲ့တရားလို့ဒီလိုပြောတယ်မဂ္ဂင်၈ပါးမှာပါပဲနိဗ္ဗာန်ကိုရှာလို့မှမရမဂ္ဂင်၈ပါးကနိဗ္ဗာန်ကိုရှာပြီးမှဘုန်းကြီးတို့တွေကမဂ္ဂင်၈ပါးကိုပဲကျင့်ချင်းဖြင့်မဂ္ဂင်၈ပါးဟာသူ့အလိုလျောက်နိဗ္ဗာန်ကိုရှာပြီးမှပဲခုခေတ်တော့ခင်မိတဲ့ကိရိယာတွေရှိတဲ့အခါပြစ်မှတ်ကိုရှာပြီးတယ်ဆိုတာရှိတယ်မဟုတ်လားအခုမဂ္ဂင်၈ပါးကတော့နိဗ္ဗာန်ကိုရှာပြီးတာသူကိုယ်တိုင်ကရှာပြီးနေတာဘယ်နေရာမှနိဗ္ဗာန်ရှိတယ်ဆိုတာကိုသူရှာပြီးတာဒီတော့မဂ္ဂင်၈ပါးကိုကျင့်ကြံကြိုးကိုအားထုတ်ခြင်းဖြင့်နိဗ္ဗာန်ရှိတဲ့နေရာကိုတွေ့နိုင်တယ်နိဗ္ဗာန်ဆိုတာကိုတွေ့နိုင်တယ်နှုတ်မို့မဂ္ဂင်၈ပါးမကျင့်မဲ့နိဗ္ဗာန်ကိုဒီတိုင်းရှာနေလို့တွေ့မှာမဟုတ်ဘူးတဲ့အဲ့ဒါကြောင့်မို့ဒီစကားလုံးကလည်းအဓိပ္ပာယ်အင်မတန်မှရှိတယ်နိဗ္ဗာန်နဲ့မဂ္ဂတိနိဗ္ဗာန်ကိုရှာတတ်တဲ့တရားလို့ဒီလိုအဓိပ္ပာယ်ရတယ်ပေါ့ဒါကသဘာဝတရားတတ်ကိုပြောတာတရားကိုယ်တိုင်ကရှာတာအခုကခုနကနိဗ္ဗာန်လိုချင်တဲ့ပုံကိုယ်တွေရှာကြလို့ဆိုတာခုနကနိဗ္ဗာန်ကိုလိုချင်တဲ့ပုံကိုယ်တွေရှာကြလို့ဆိုတာနိဗ္ဗာန်လိုချင်တဲ့ပုံကိုယ်တွေမဂ္ဂင်၈ပါးကိုကိုယ်တဏ္ဍာမှာဖြစ်အောင်လုပ်ကြလို့ပြောတာအခုဒုတိယကျတော့နိဗ္ဗာန်ကိုတွေ့အောင်ရှာပေးတာဘယ်သူကရှာပေးတာတော့မဂ္ဂင်၈ပါးကပဲရှာပေးတယ်ဒီအဓိပ္ပာယ်ကပို့ပြီးတော့အတွင်းကြကြထိထိရောက်ပြောခြင်းဖြစ်တယ်နောက်တစ်ခါရှာတယ်ဆိုတော့ဘယ်လိုရှာတာတုံးလို့ထပ်မိစရာရှိတယ်နောက်ထပ်တစ်ခုထပ်ပြောပြတယ်အထာဂရဆရာကြီးတွေဆိုတာအင်မတန်မှဉာဏ်ကြီးကြတယ်တာမန်ပုဂ္ဂိုလ်တွေမဟုတ်ဘူးမြတ်စွာဘုရားတရားတော်တွေကိုကြကြနာနာသင်ယူပြီးတော့သူတို့ကိုယ်တိုင်လည်းပဲလက်တွေ့ကျင့်သုံးထားတဲ့ပုဂ္ဂိုလ်တွေဖြစ်တယ်အဲ့ဒါကိုဘာမသိညာမသိတဲ့ပုဂ္ဂိုလ်တချို့ကအထာဂရကဘာညာနဲ့ပြောကြတယ်ဘုန်းကြီးတို့ဂျာမနီသွားတော့ကအဲ့ဒီအတန်တွေကြားတော့ပြောခဲ့တယ်တချို့ကအထာဂရတွေကနောက်မှရေးလို့မယုံဘူးလို့ဘာလို့ပြောကြတယ်မမှန်ဘူးလို့ပြောကြတယ်ကဲအထာဂရဘဏ္ဍာဥဖတ်ဘူးတော့လို့မေးရင်တအုပ်မှလည်းဟုတ်ဒီပတ်ဒီမဖတ်ဘူးအနှောက်အောင်ဖတ်မှမဖတ်ဘူးတာနော်နည်းနည်းလေးအနှောက်လေးတော့ဖတ်ထားဖို့လိုသေးတာပေါ့ခုကအထဲထဲကစာမပြောနဲ့အနှောက်ကစာတော့မဖတ်ဘူးပဲအထာဂရတွေမှားတယ်လို့လွယ်လွယ်ကူကူပြောတဲ့သူတွေရှိတယ်မြန်မာပြည်မှာလည်းစာရေးတဲ့ပုံကိုယ်တွေဒီထဲမှာတချို့ရှိတယ်ဘဏ္ဍာအုပ်များဖတ်ဘူးလဲလို့မေးရင်ဖတ်ဘူးတာလည်းမဟုတ်ဘူးမဖတ်ဘူးပဲမှားတယ်လို့ပြောလို့ရှိရင်သဘာဝမကျဘူးလေပြောလို့ရတယ်ဘယ်လိုပြောရမလဲအထာဂရတွေကိုစိတ်ဆက်ဆက်ဖတ်တယ်ဘယ်နေရာမှာတော့မှားနေတယ်ဘာကြောင့်မှားနေတယ်သဘာဝကျတယ်ဖတ်လည်းမဖတ်ဘူးပဲရမ်းပြီးတော့မပြောသင့်ဘူးဘုန်းကြီးတို့တွေတော့အထာဂရတွေနဲ့ရေးသားချက်တွေကိုအတော်နဲ့သဘောပေါက်တာမဟုတ်ဘူးဓမ္မစရိယာတန်းလို့ခေါ်တဲ့စာချတန်းသင်နည်းစနစ်ဟာမြန်မာပြည်မှာပဲရှိတယ်တခြားနိုင်ငံတွေမှာမရှိဘူးအင်မတန်မှစိစက်တဲ့နည်းစနစ်နဲ့သင်တာပေါ့တချို့ကလည်းဒါတွေကမော်ဒန်မဖြစ်ဘူးတို့ဒေးအောက်တဲတို့ဒီလိုထင်တဲ့လူတွေကလည်းရှိသေးတယ်သူ့ဘာသာသူအောက်ချင်အောက်မအောက်ချင်နေမြတ်စွာဘုရားတရားသိဖို့ဓမ္မစရိယာနည်းနဲ့သင်တဲ့စနစ်ဟာအင်မတန်မှစိစက်သေးကြတဲ့နည်းတစ်ခုပဲပေါ့ဘုန်းကြီးတို့တက္ကသိုလ်တွေလေ့လာရေးအတွက်အိန္ဒိယက ICCR program နဲ့အိန္ဒိယမှာရှိတဲ့တက္ကသိုလ်9ခုကိုတွားရောက်လေ့လာစဉ်က Delhi University ကိုရောက်တယ်ဗုဒ္ဓ Department ကပါမောက္ခတွေနဲ့တွေ့ဆုံကြတယ်သူတို့ကဘုန်းကြီးကိုတောင်းဆိုကြတယ်မြန်မာပြည်မှာပါဠိဘယ်လိုသင်တယ်ဆိုတာကိုသူတို့သိကျင်တယ်လို့ပြောပြပေးပါတဲ့ဘုန်းကြီးကလည်းသူတို့သင်နီးကသူတို့မမီတဲ့ဟာကိုပဲတမင်ကိုပြောတာပေါ့သူတို့သင်တာဘာသင်တော့ဆိုလို့ရှိရင်ဒါက subject ဒါက object ဒါက verb ဒီလောက်ပဲသင်တာကိုဒီတော့အဲ့ဒါတွေမပါဘူးဘုန်းကြီးကပြောပြလိုက်တယ်ဒုနိုင်ငံကပါဠိသင်တဲ့အခါမှာ grammatical point ကလည်းသင်တယ်နောက် logical point ကလည်းသင်တယ် philosophical point ကလည်းသင်တယ်စကားလုံးလေးတစ်ခုကိုဒုစီမှာအဲ့လိုသင်တယ်ဒီတော့ etymology ဆိုတဲ့စကားလုံးရဲ့အရင်းမြစ်အဓိပ္ပာယ်ရှုထောင့်ကနေသင်တဲ့အခါမှာဗုဒ္ဓဆိုတာကိုကြည့်ပြီးဘုဒ္ဓဒီနှစ်ခုကိုပေါင်းလိုက်တဲ့အခါမှာဗုဒ္ဓဆိုတာဖြစ်လာတယ် grammatical point ကနေ etymological ရှုထောင့်ကနေပြီးတော့ဒီလိုသင်တယ်ဒီစကားလုံးလေးတစ်လုံးဖြစ်ပေါ်လာဖို့ကိုအသေးစိတ်သင်တယ် philosophical point ကနေပြောတဲ့အခါဘုဒ္ဓရဲ့
ဒါအရာကိုဘာယူရမလဲဘာယူရမယ်တကဘာကိုရည်ညွှန်းတယ်ဥပမာမဲ့မြတ်စွာဘုရားမှာတတ္တိရဲ့တတ္တိမန္တရဲ့မြတ်စွာဘုရားကိုဘာကြောင့်ဗုဒ္ဓလို့ခေါ်တာတော့ဘုဇတိတိဗုဒ္ဓတိတတ်သောကြောင့်ဗုဒ္ဓဆိုတော့တိတာရဲ့ပုဂ္ဂိုလ်ရဲ့ဆိုလိုတာက quality နဲ့ person ပေါ့ဗုဒ္ဓဆိုတာ person ပုဂ္ဂိုလ်ကိုရည်ညွှန်းတာဖြစ်ပေမဲ့လို့ quality ကြောင့်ဗုဒ္ဓလို့ခေါ်တာကိုအဲ့ဒီ quality ကိုဘယ်သူကပြလဲလို့ဆိုရင်ဗုဒ္ဓဓာတ်ကပြတာပဲဘုရားဓာတ်ကပြတာပဲတပစ္စည်းက drug လို့ခေါ်တဲ့ person ကိုပြတာအဲ့လိုအသေးစိတ်တင်တယ်ပြောပြတယ်ဟာသူတို့မကြဘူးမြန်မာပြည်လာပြီးတင်ရအောင်မယ်လို့ပြောတယ်ဒါပေမဲ့ခဏအထိပေါ်မလာပါဘူးဓမ္မစရိယတိုင်းမှာတန်းမှာတင်တဲ့အခါဒီလိုနီးစနစ်တွေပါတယ်ပေါ့တချို့ကတော့ဒါတွေကအချိန်ကုန်တယ်လို့ဒီလိုထင်တာမဟုတ်ဘူးဒါသိပ်ပြီးတော့အသေးစိတ်တယ်ဒါကလူတိုင်းတော့တင်ဖို့လိုချင်မှလူမယ်ပေါ့တကယ်ကြကြနာနာတက်ချင်ပြီဆိုလို့ရှိရင်အဲ့ဒီရှူတောင်တွေကနေပြီးတင်တာဟာသိစရာမကြံလောက်အောင်အဆင်မြင်တယ်ကဲကြည့်နိဗ္ဗာန်တိကေဟိမဂ္ဂီယတိနိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်တွေရှာလို့ပထမပြောလိုက်တဲ့စကားဟာဒါလွယ်လေးလူတိုင်းနားလည်အောင်ပြောတာဗုဒ္ဓဘာသာဝင်တွေကနိဗ္ဗာန်ကိုဆူတောင်းတယ်မဟုတ်လားမင်းတို့နိဗ္ဗာန်လိုချင်လို့ရှိရင်မဂ္ဂင်၈ပါးကိုအရင်ရှာကြလို့ပြောတာဒါလက်မှန်ပေါ်တင်ပေးလိုက်တဲ့သဘောပဲဒါဖြင့်လူကရှာရမှာလားလို့ဆိုရင်နိဗ္ဗာန်နဲ့မဂ္ဂတိဟောဒီမဂ္ဂင်၈ပါးကရှာတာလူကရှာဖို့မလိုဘူးဒီမဂ္ဂင်၈ပါးကိုယ်တဏ္ဍမှာဖြစ်အောင်လုပ်မဂ္ဂင်၈ပါးကရှာပြလိမ့်မယ်ပြစ်မှတ်ကို point out လုပ်ပေးတယ်လို့မဂ္ဂင်၈ပါးကလည်းနိဗ္ဗာန်ကို point out လုပ်ပေးတယ်နောက်ဆုံးအဓိပ္ပာယ်ကပို့ပြီးထိရောက်တယ်မဂ္ဂဆိုတဲ့စကားလုံးမှာမရဲ့ဂရဲ့နှစ်ခုရှိတယ်မဆိုတာမရက်ကလာတာဂကတခုမာရဂတက္ကတဘာသာမှာမဂ္ဂလို့မရေးဘူးမာရဂလို့ရေးတယ်မာရဆိုတာတတ်တာဂဆိုတာသွားတာမဂ္ဂဆိုတာကိလေတေမာရန်တောနိဗ္ဗာန်ကိစ္စတိတိမဂ္ဂောတဲ့မဆိုတာကိလေသာတွေကိုဖယ်ရှားပြပြီးဂကနိဗ္ဗာန်ကိုပို့ဆောင်ပေးတဲ့တရားမဂ္ဂဆိုတာအလုံးနှစ်ခုကိုလုပ်တယ်လို့ဆိုလိုတယ်မဂ္ဂဆိုတဲ့ဒီရှစ်ခုဟာအလုံးနှစ်ခုလုပ်တယ်တစ်ခုကဘာတော့ဆိုရင်ကိလေသာဆိုတဲ့အဟံတာအနောက်ရှက်တွေကိုဖယ်လိုက်တယ်နိဗ္ဗာန်သို့ပို့ပေးတယ်လို့ဒီလိုပြောတာဒါဟုတ်တာပေါ့အရှုပ်ထွေးတွေမဖယ်ပဲဘယ်လိုလုပ်ပြီးတစ်ဖက်ကိုရောက်နိုင်ပါမလို့မရောက်နိုင်ဘူးဒီတော့နိဗ္ဗာန်ကိုရှာပေးတယ်ဆိုတော့ကိလေသာတွေကိုဖယ်ပစ်ပြီးနိဗ္ဗာန်ထဲကိုပို့ပေးလိုက်တာဒါကရှာနီးကားပဲပေါ့ဒီတော့မဂ္ဂင်၈ပါးကနိဗ္ဗာန်ကိုရှာတယ်ဆိုတာကိလေသာတွေကိုဖယ်ပစ်လိုက်ပြီးတော့နိဗ္ဗာန်ထဲရအောင်ပို့ပေးလိုက်တာဒီတော့အဋ္ဌကရာဆရာကြီးတွေရေးတဲ့အဓိပ္ပာယ်တွေဟာတစ်ခုနဲ့တစ်ခုစင်ကဲပြောသွားတာဟာရှင်းနောက်စင်တာကစပြီးအင်တန်မှစိတ်ဝင်စားစရာကောင်းတယ်မစင်စားရင်မသိဘူးအင်တန်မှလေးနေတဲ့အဓိပ္ပာယ်တွေဟာမစုပ်ကန်မိတာတွေအများကြီးရှိသေးတယ်ဘုန်းကြီးတို့ငယ်ငယ်ကလေးကအာတိဝိသောပမတုတ်လို့ဝမိကတုတ်တို့ဆိုတာဆရာတော်ကြီးတွေဟောတာလည်းကြားဘူးတယ်ကိုယ်တိုင်ကလည်းတုတ်တန်တွေဖတ်တယ်သို့တော့ဘယ်လို apply လုပ်ရမလဲဆိုတာမသိဘူးနားမလဲဘူးခုမှသဘောပေါက်တယ်ကိုယ်သဘောပေါက်တယ်လို့သူများတွေလည်းပေါက်ပါစေဆိုပြီးဓမိကတုတ်ကိုတောင်မို့တဲကယတနာအမည်နဲ့ဟောထားတယ်အာတိဝိသောပမတုတ်ကလည်းပဲမွေကြီးလေးကောင်ဇလန်းကြီးဖြစ်နေတော့ကမ္မထအားထုတ်တဲ့အခါဒီဇလန်းကြီးအတိုင်းသွားရမှာလားလို့ဆိုတာငငယ်တုန်းကဘလို့မှသဘောမပေါက်ဘူးဟိုဘက်ကန်းကငင်းညံ့နေဒီဘက်ကန်းကအနည်းတွေရှိတယ်ဆိုတော့ဒီတုတ်ဟာအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဝိပဿနာရဲ့လက္ခဏာ၃မျိုးထဲမှာဒုက္ခလက္ခဏာရဲ့ကမ္မထရှုကြတဲ့ယဟန်တော်တွေအတွက်တည်တံ့ဟောတဲ့တုတ်ဖြစ်တယ်ဆိုတာကိုသဘောပေါက်လာတယ်ဒါလည်းပဲအဋ္ဌကရာဆရာကြီးကပြောတဲ့ information အတိုင်းကြည့်လိုက်တဲ့အခါတကယ်ဟုတ်တာပါလားလို့သဘောပေါက်ပြီးဘုန်းကြီးတို့ apply လုပ်နိုင်တာအဋ္ဌကရာကျမ်းတွေဟာကျေးဇူးတင်စရာကောင်းတယ်ခုလည်းပဲမဂ္ဂရဲ့အဓိပ္ပာယ်ကိုအဋ္ဌကရာကရှင်းပြတာပါကောင်းပြီမဂ္ဂရဲ့အဓိပ္ပာယ်ကိုဒီ၃မျိုးမှတ်ရအောင်အဲ့ဒီအရိယောအထင်ဂိကောမဂ္ဂောကိုဓမ္မစကြာတရားမှာမြတ်စွာဘုရားကမေဇိမပရိပရာလို့အမည်တက်ခဲ့တယ်နောက်ဆုံးကုသီနာယုံရောက်တဲ့အခါကျတော့ဘလောက်ထိအောင်တိတိလေးလင်းဟောခဲ့တယ်လဲဆိုရင်မဂ္ဂင်၈ပါးမရှိတဲ့သာသနာဟာသောတာပန်မရှိဘူးတဂရဂံမရှိဘူးအနာဂံမရှိဘူးယဟန္တာမရှိဘူးတဲ့မဂ္ဂင်၈ပါးရှိမှသောတာပန်တဂရဂံအနာဂံယဟန္တာဆိုတာရှိနိုင်တယ်လို့တိတိကျကျဟောခဲ့တာပဲဒီတော့ဆိုလိုတာကမဂ္ဂင်၈ပါးမကျင်မဲ့ဘယ်ပုဂ္ဂိုလ်မှသောတာပန်မဖြစ်ဘူးတဂရဂံမဖြစ်ဘူးအနာဂံမဖြစ်ဘူးယဟန္တာမဖြစ်ဘူးလို့ဒီလိုဆိုလိုတယ်ဒီတော့ဒီတရားဟာအလွန်အရေးကြီးတဲ့တရားလို့ဆိုတော့အင်မတန်မှထင်ရှားတယ်တမ္မာအဓိပ္ပာယ်နောက်မဂ္ဂင်၈ပါးဆိုတာအားလုံးသိကြတဲ့အတိုင်းတမာဒိဋ္ဌိတမာသင်္ကပ္ပတမာဝါစာတမာကမ္မန္တတမာအာဇီဝတမာဝါယာမတမာတတိတမာသမာဓိလို့တမာဆိုတဲ့စကားလုံးလေးနဲ့တွဲပြီးတော့သုံးသွားတာတမာဆိုတဲ့စကားလုံးကိုလည်းပဲအဋ္ဌကရာတွေကချီးမွမ်းအပ်တော်ဆိုတဲ့အဓိပ္ပာယ်လည်းဖွင့်တယ်ကောင်းတယ်ဆိုတဲ့အဓိပ္ပာယ်လည်းဖွင့်တယ်တမာဆိုတာအဝိပရိတမမှားဘူးဆိုတဲ့အဓိပ္ပာယ်နဲ့ဖွင့်တယ်အဲ့ဒီအဓိပ္ပာယ်ကိုအားလုံးကသဘောကျပြီးအင်္ဂလိပ်လိုပြန်တဲ့အခါတမာဒိဋ္ဌိဆိုတာ right understanding လို့သို့မဟုတ် right view လို့ဒီလိုပြန်လာတာright ဆိုတာပြန်လာတယ်ပေါ့
မှန်တယ်ဆိုတာမလွဲမှားဘူးတဲ့ဘယ်တော့မှမမှားဘူးအမှားမရှိဘူးဒီအမြင်မမှားတဲ့အမြင်လို့ဆိုပြီးတော့တမာဒိဋ္ဌိတမာသင်္ကပ္ပတမာဝါစာတမာကမ္မန္တတမာအာဇီဝတမာဝါယမတမာတတိတမာသမာဓိလို့ဆိုပြီးတော့ဒီမဂ်ကင်၈ပါးအဲ့ဒီအင်္ဂါ၈ခုပေါင်းစုထားတာကိုမဂ္ဂလို့ခေါ်တယ် unity of 8 factor ပဲအရာပဲဖြစ်ဖြစ်သူကပေါင်းထားတာမဂ္ဂလို့ပြောတာ ਨੇ မဂ်ကင်ကလို့ပြောတာဒီ၈ခုကပေါင်းထားမှစွန့်ရင်တတိရှိတယ်တခုတည်းနဲ့မရဘူးလူတော်မှပဲပူးပေါင်းဆောင်ရွက်တယ်ဆိုတဲ့အဓိပ္ပာယ်ဟာအင်တန်မှထင်ရှားတယ်လမ်းလျှောက်ရင်တောင်ကြည့်လမ်းလျှောက်ရင်တောင်ကြည့်မျက်စိကကြည့်ပေးပြီးတော့ခြေထောက်ကရှောက်တာမဟုတ်လားကျန်တဲ့ခန္ဓာကိုယ်တွေလက်တွေရင်းရွယ်ပြီးတော့ပေးတာပဲလေဒါမှရှေ့ရောက်မှာနောက်ပြန်ဆုပ်နေဘယ်လိုလုပ်မလဲ balance ပြအောင်ခန္ဓာကိုယ်ကြီးကိုထိမ့်ပေးတာမျက်စိကကြည့်မပေးရင်လမ်းလျှောက်ဖို့အဆင်ပြေမှာမဟုတ်ဘူးခြေထောက်မပိုင်လည်းလမ်းလျှောက်ဖို့ဆိုတာမဖြစ်နိုင်ဘူးဒီတော့သူ့အလုပ်သူလုပ်ကြတာမျက်စိကကြည့်ပေးတယ်ခြေထောက်ကရှောက်တယ်ကျန်တာတွေကထိမ့်ပေးတယ်ဒါကြောင့်မို့ဒီတရားတွေဟာလည်းနေဘက်ကိုသွားချင်ပြီဆိုရင် balance ဖြစ်ဖို့လိုတယ်ပေါ့အားလုံးဟာချိန်ကိုက်တညီတဲ့ဆွမ်းဆောင်မှုတွေရအောင်ဘုန်းကြီးတို့တွေဟာလေ့ကျင့်ရမယ်ထွက်လေဝင်လေပေါ်လေ့ကျင့်တာဟာလည်းလေ့ကျင့်တာပဲဘိုက်ပိန်ဖောင်းပေါ်လေ့ကျင့်တာလည်းလေ့ကျင့်တာပဲဘယ်မှာပဲလေ့ကျင့်ဒီ၈ခုနဲ့လေ့ကျင့်ဖို့ပဲလိုတယ်အဲ့ဒီ၈ခုမပါပဲတခြားဟာတွေနဲ့လေ့ကျင့်ရင်ကတော့အတုပဲဖြစ်မှာပေါ့အရေးကြီးတာကဒီ၈ခုနဲ့လေ့ကျင့်နိုင်ဖို့ပဲလိုတယ်ဒီ၈ခုရဲ့စွမ်းရည်တတ္တိတွေတိုးတက်လာအောင်လေ့ကျင့်ဖို့လိုအပ်တယ်မဂ္ဂင်၈ပါးရှင်းနောက်အစဉ်ကောင်းပြီဒီမဂ္ဂင်၈ပါးရှင်းနောက်အစဉ်ပြီးတော့ဟောထားတာဟာအဓိပ္ပာယ်ရှိတယ်မြတ်စွာဘုရားကတကယ်ကိုအဓိပ္ပာယ်ရှိရှင်းနောက်ဆင်းပေးထားတာအထာဂရဆရာကဆက်ဆက်ပြတယ်ဒါကိုစဉ်းစားမိချင်မှစဉ်းစားမိမှာပေါ့ဘာဖြစ်လို့တမာဒိဋ္ဌိကိုရှေ့ကထားရတယ်လဲဆိုရင်တဏှာဝိကထွက်ဖို့အတွက်အရေးကြီးဆုံးကအတိညာမယ်အတိညာမပိုင်တဏှာဝိကမထွက်နိုင်ဘူးတဏှာရဲ့လေလာကြတော့အဝိဇ္ဇာမောဟကလေစီတာမောဟကိုပယ်တတ်နိုင်တာဟာအတိညာပဲဖြစ်တယ်ပရိစ္ဆေသမုပ္ပါဒ်ကိုကြည့်တဏှာလင်နေတဲ့နေရာမှာအဝိဇ္ဇာပစ္စယသင်္ခါရလို့အဝိဇ္ဇာကိုဥတည်ပြီးအဝိဇ္ဇာကစလိုက်တာတဏှာဝိမှာလွတ်ဖို့ဆိုတဲ့မဂ္ဂင်၈ပါးဟောတဲ့အခါကျတော့တမာဒိဋ္ဌိဆိုတဲ့အတိညာကစပြီးဟောပြန်တယ်အဲ့ဒီနှစ်ခုကအင်မတန်မှအတိပ္ပယ်ရှိတယ်ဘာလို့လို့အတိညာရှိဖို့ကအရေးကြီးဆုံးပဲဒီနေရာမှာယုံကြည်မှုဆိုတာတွေကအဓိကမဟုတ်ဘူးမြတ်စွာဘုရားသာသနာတော်မှာတတ္တာဆိုတာမရှိဘူးလားလို့ဆိုရင်ရှိတယ်သို့သောတရားဟာဒီအတိညာရဖို့တရားနာဖို့ဘုဒ္ဓတစီးပူးဖို့တရားဓမ္မကိုစိတ်ဝင်စားလာဖို့အဆင့်လောက်ပဲသူကပို့ပေးတာဆိုပါစို့တရားကဘုရားကိုတွေ့ပေးတယ်တရားရှိတဲ့အတွက်ကြောင့်ဘုရားနဲ့တွေ့တယ်ဘုရားတရားဟောတော့နားလေတာကြတော့ပညာဖြစ်သွားပြီဒီတော့ပညာကမှအဆုံးအဖြတ်ပေးနိုင်တယ်ပေါ့ဒါကြောင့်မို့တမာဒိဋ္ဌိဆိုတာအရေးပါတယ်လောကမှာအမြင်တစ်ခုမှားနေပြီဆိုကြတဲ့ကလမ်းကြောင်းလွဲနေပြီဘယ်တော့မှတဲ့မှာမဟုတ်တဲ့အတွက်မြတ်စွာဘုရားကလမ်းကြောင်းကိုအရင်တက်ပြီးထားတာတမာဒိဋ္ဌိဟာအရေးကြီးဆုံးပဲတမာဒိဋ္ဌိကိုအစထားဖို့တကယ်အကျင့်စဉ်နဲ့ပြောမယ်ဆိုရင်သီလတမာတိပညာ၃မျိုးဖြစ်တယ်တမာဝါစာတမာကမ္မန္တတမာအာဇီဝကသီလတမာဝါယမတမာသတိတမာသမာဓိတမာဓိကတမာဓိတမာဒိဋ္ဌိနဲ့တမာသင်္ကပ္ပကပညာလို့ပြောမယ်ဆိုလို့ရှိရင်သီလကိုအရင်ကျင့်ရမယ်ဒီပြင်နေရာမှာဆိုရင်ဒီလိုဟောတာသီလကိုအရင်ကျင့်ပြီးတော့မှတမာတိကျင့်စဉ်ကျင့်ရမယ်ပြီးတော့မှပညာလို့ကျင့်စဉ်မှာသီလတမာတိပညာဆိုပြီးဒီလိုဟောထားတယ်မဂ္ဂင်၈ပါး၌ပညာကိုအစထားကအင်မတန်မှအဓိပ္ပာယ်ရှိတယ်ဘာကြောင့်လဲဆိုရင်သီလကျင့်လဲပညာပါရမှာပဲတမာတိလုပ်လဲပညာပါမှာပဲပညာမှာပါတဲ့သီလတမာတိကနိဗ္ဗာန်ကိုရှာပြီးမှမဟုတ်ဘူးဒါကြောင့်အထာဂရဆရာကြီးကနိဗ္ဗာန်ဓိကမာယပฏิပန္နတယောဂီနောဘဟုပကာရတနိဗ္ဗာန်ရဖို့တရားဓမ္မကိုကျင့်ကြံတဲ့ပုဂ္ဂိုလ်အတွက်တမာဒိဋ္ဌိဟာအခြေကျများတယ်တဲ့မဂ္ဂင်၈ပါးကျင့်တယ်ဆိုတာနိဗ္ဗာန်သွားဖို့ကျင့်တယ်အမြင့်ဆုံးဖြစ်တဲ့နိဗ္ဗာန်ကိုရဖို့ကျင့်ကြံကြိုးကိုအားထုတ်တဲ့ယောဂီပုဂ္ဂိုလ်အဖို့တမာဒိဋ္ဌိကအမြဲတမ်းအခြေကျများတယ်ဒါကြောင့်မို့တမာဒိဋ္ဌိကိုမြတ်စွာဘုရားကပထမဆုံးဟောတာပါတဲ့ဟုတ်တယ်လေမှန်ကန်တဲ့အမြင်မှမရပဲဘယ်လိုလုပ်ပြီးတော့နိဗ္ဗာန်လမ်းကြောင်းပေါ်မှာရောက်နိုင်ပါမလဲမရောက်နိုင်ဘူးပေါ့ဒါကြောင့်ကောင်းပြီတမာဒိဋ္ဌိဟောပြီးတော့ဘာဖြစ်လို့တမာသင်္ကပ္ပကိုဟောတာတော့ဆိုရင်အမြင်မှန်တယ်ဆိုတာအတွေးမှန်မှဖြစ်တာတမာသင်္ကပ္ပဆိုတဲ့တွေးမှုကြံမှုတွေမပါပဲပညာဆိုတာမဖြစ်နိုင်ဘူးမှန်ကန်ကြံတွေးမှအမှန်မြင်တယ်ဆိုတာဖြစ်တယ်အမှန်မြင်ဖို့အတွက်အမှန်တွေးမှုကအင်မတန်မှအရေးပါတယ်ဒါကြောင့်မို့တမာဒိဋ္ဌိနဲ့တမာသင်္ကပ္ပကိုတွဲဖက်ပြီးတော့မြတ်စွာဘုရားကဟောထားတာဒါဖြင့်တမာဝါစာကိုဘာဖြစ်လို့ဟောတော့ဆိုရင်လူတွေဟာစကားမပြောခင်တွေးတယ်မဟုတ်လားမပြောခင်ကကြိုတင်ပြီးတော့စဉ်းစားထားရတယ်တရားဟောရတယ်ဆိုတာလည်းမဟောခင်ကကြိုတင်စဉ်းစားထားရတယ်ဒီတော့စကားပြောတိုင်းဟာတမာသင်္ကပ္ပတွေးတောမှုဆိုတာကမဆောင်ရွက်ရဘူးလားတွေးပြီးမှစကားဆိုတာပြောတာပါစိတ်ကူးပြီးမှပြောတာဖြစ်တော့ကြောင့်တမာသင်္ကပ္ပဒီတမာဝါစာကိုလည်းအထောက်အကူပြုလို့တမာသင်္ကပ္ပနဲ့တမာဝါစာရှင်းနောက်ဆက်လိုက်တာတမာဝါစာပြီးတော့ဘာဖြစ်လို့တမာကမ္မန္တပြောတော့ဆိုရင်လူတွေဟာတစုံတစ်ခုလုပ်တော့မယ်ဆိုရင်မလုပ်ခင်ပြောကြတယ်မဟုတ်လားဒီတော့
မလောက်ခင်ပြောဆိုမှုကအရင်လာတာဖြစ်သောကြောင့်တမဝါစာပြီးတဲ့နောက်မှာတမကမ္မန္တဆိုတာဆက်ပြတယ်ဒါအလွန်သဘာဝကျတဲ့စီစဉ်မှုလေးတစ်ခုပဲပေါ့ကောင်းပြီကဲတမကမ္မန္တနောက်မှာဘာဖြစ်လို့တမအာဇီဝလို့ဆိုတာပြောတယ်လဲဆိုရင်အမှန်ပြောအမှန်လုံးတဲ့ပုဂ္ဂိုလ်မှာအတန်မွေးမှုဆိုတာမှန်ကန်နိုင်တယ်ပြောတာကလည်းမမှန်ဘူးလုပ်တာကလည်းမမှန်တဲ့ပုဂ္ဂိုလ်ဘယ်လိုလုပ်တမအာဇီဝဖြစ်နိုင်မှာတော့ဘာဖြစ်လို့တော့ဆိုအာဇီဝဆိုတာအပြောနဲ့အလုပ်ဆက်ဆက်နေတယ်အတန်မွေးတယ်ဆိုတာအပြောနဲ့အလုပ်အပြောနဲ့အတန်မွေးတယ်အလုံးနဲ့အတန်မွေးတယ်ဒီနှစ်ခုပဲမဟုတ်လားတချင်းဆိုတဲ့သူတွေဇာသမားတွေအပြောနဲ့အတန်မွေးကြတာပဲလေအတန်ကောင်းအဆိုးကောင်းရင်ပိုက်ဆံပူရတယ်အဲ့ဒီသဘောမျိုးဒီတော့အပြောဆိုတာလည်းအရေးကြီးတယ်အလုပ်ဆိုတာလည်းအရေးကြီးတယ်လူတွေဟာလောက်ကင်ခြင်းဖြစ်တယ်အတန်မွေးတယ်အတန်မွေးတဲ့အခါမှာအများစုမှာမိစ္ဆာအာဇီဝဖြစ်တယ်မိစ္ဆာအာဇီဝဖြစ်တယ်ဆိုတာဝစီဒုစရိုက်၄ပါးနဲ့အတန်မွေးတယ်ကာယဒုစရိုက်၃ပါးနဲ့အတန်မွေးတယ်ဆိုလို့ရှိရင်မိစ္ဆာအာဇီဝတဲ့လိန်ပြီးတော့စီးပွားရှာတယ်ဆိုပါစို့ဆေးအတူတွေကိုဆေးအစ်စ်လို့ရောင်းချတာဒါလိန်ပြီးတော့စီးပွားရှာတာပဲပေါ့လိန်လေပြီးတော့စီးပွားရှာတာမူတာဝါဒနဲ့စီးပွားရှာတယ်လို့ပြောရမယ်နောက်တယောက်နဲ့တယောက်မတက်အောင်လုပ်ပြီးတော့နေရာဝင်ယူတာမျိုးကြတော့ပိတုနာဝါစာနဲ့စီးပွားရှာတယ်တယောက်ကိုချင်းချောက်ကျင်းဝါပြီးတော့အခွင့်ကောင်းယူသွားတာမျိုးကြတော့ဖရုဒ္ဓဝါစာနဲ့စီးပွားရှာတယ်လို့ခေါ်တယ်လူတယောက်အကျိုးမဲ့အောင်ပြောပြီးတော့စီးပွားရှာတာကြတော့တမ္ပဖလားနဲ့စီးပွားရှာတယ်အတန်မွေးမှုအတွက်လှုပ်လို့ရှိရင်မိစ္ဆာအာဇီဝဖြစ်တယ်တက်လိန်ခြင်းလို့လိန်တာရဲ့ကြောက်လို့လိန်တာရဲ့အဲ့ဒါကဒုစရိုက်တာဖြစ်တယ်မိစ္ဆာအာဇီဝမဖြစ်ဘူးမိစ္ဆာအာဇီဝဖြစ်တယ်ဆိုတာအတန်မွေးဝမ်းကြောင်းအတွက်လိန်တာဒီလိုမှတ်ရတယ်နောက်ကာယဒုစရိုက်၃ပါးနဲ့အတန်မွေးလို့ရှိရင်လည်းမိစ္ဆာအာဇီဝပဲကာယဒုစရိုက်ဆိုတာသူများအသက်တက်တယ်သူများဥစ္စာခိုးတယ်သူတပါးတာမယာပြင်မာတယ်ကဲအဲ့ဒီမှာသူများအသက်တွေကိုတက်ပြီးတော့အတန်မွေးလို့ရှိရင်သူများအသက်ကိုတက်တယ်ဆိုတဲ့နေရာမှာမုန်းလို့တက်တာတစ်ခုခုကြောင့်တက်တာဆိုလို့ရှိရင်ဒါဟာဒုစရိုက်ပဲဖြစ်တယ်အတန်မွေးဝမ်းကြောင်းဖို့တက်တာကြတော့မိစ္ဆာအာဇီဝပါဖြစ်တယ်ဒီလိုဆိုလိုတာသူများဥစ္စာခိုးတာလည်းပဲတက်မုန်းလို့ဖြတ်လို့ဖြတ်စည်းခိုးတာမျိုးလည်းရှိတယ်ဒီလိုမဟုတ်ပဲကိုယ့်အတွက်ကိုယ်သုံးဖို့သူများပစ္စည်းကိုယူရဲဆိုတာအတန်မွေးဝမ်းကြောင်းနဲ့သက်ဆိုင်တယ်ပေါ့ခိုးပြီးတော့အတန်မွေးတာဖြစ်တော့ကြောင့်မိစ္ဆာအာဇီဝသူတစ်ပါးသားမယာစော်ကားတယ်ဆိုတဲ့နေရာမှာလည်းပဲကိုယ်စိတ်နဲ့ဖောက်ပြန်မှုကြောင့်စော်ကားတာကတစ်မျိုးတရားရောက်ကနေပိုက်ဆံပေးပြီးစော်ကားခိုင်းလို့စော်ကားတာကတစ်မျိုးပိုက်ဆံရလို့စော်ကားတာကမိစ္ဆာအာဇီဝဖြစ်တယ်ဒီလိုဆိုလိုတာဒါကြောင့်မို့ကာယဒုစရိုက်၃ပါးဝစီဒုစရိုက်၄ပါးနဲ့အတန်မွေးပြီးဆိုလို့ရှိရင်မိစ္ဆာအာဇီဝတဲ့အဲ့ဒီဒုစရိုက်တွေကိုရှောင်လိုက်ပြီးဆိုရင်တမအာဇီဝဖြစ်တယ်လို့ဒီလိုပြောတာအဲ့ဒါကြောင့်တမဝါစာတမကမ္မန္တရှိမှတမအာဇီဝဆိုတာဖြစ်တယ်ဒါကြောင့်မို့ဒီသုံးခုကိုရှေ့နောက်ဆင်ထားတာကဲဒါဖြင့်တမအာဇီဝဖြစ်ပြီးတဲ့နောက်မှာဘာဖြစ်လို့ဝိရိယကိုဟောတာလဲမှန်ကန်တဲ့အတန်မွေးတဲ့ပုံကိုဟာလည်းပဲအဲ့နေလို့တော့ဘာမှမရဘူးကြိုးစားထုတ်ဖို့လိုအပ်တယ်အကျိုးစီးပွားတွေရဖို့ရအတွက်ကြိုးစားဖို့လိုအပ်တယ်ဆိုတာကိုပြလို့ရတမဝါယမဆိုတာကိုပြတယ်တမဝါယမပြီးတော့တမသတိဘာလို့ပြတော့ဆိုရင်ကြိုးစားပြီးဆိုလို့ရှိရင်သတိနဲ့ကြိုးစားရမယ်သတိထားရမယ်သတိထားနိုင်မှာကိုယ့်ရဲ့ကြိုးစားအထောက်မှုကတန်ဖိုးရှိမယ်တမာတိကိုဘာဖြစ်လို့သတိနဲ့တွဲထားတုံးဆိုတော့ကြိုးစားပြီးဆိုတဲ့အချိန်မှာဒီသတိဟာအရေးကြီးတယ်သတိထားမှာတမာတိအတွက်အထောက်အကူဖြစ်သလားအထောက်အကူမဖြစ်ဘူးလားဆိုတာကိုရွေးချယ်နိုင်တယ်နှုတ်မို့ဆိုရင်မရွေးချယ်ရဘူးသတိရှိမှရွေးချယ်လို့ရတယ်လို့တစ်ခုနဲ့တစ်ခုကဆက်သွယ်နေတာမဂ္ဂင်၈ပါးအကျင့်တွေဟာတစ်ခုနဲ့တစ်ခုဆက်သွယ်ပြီးတော့ဟောတာဒါကြောင့်မို့ဒီရှင်မျိုးလုံးပြည့်စုံမှနိဗ္ဗာန်ကိုရှာပေးနိုင်တယ်အဲ့ဒီမှာတမဝါစာတမကမ္မန္တတမအာဇီဝတို့ကိုအပိုင်းတစ်ပိုင်းခွဲပြီးတော့ကြည့်ရမယ်ရှေ့ပိုင်းနောက်ပိုင်းရှေ့ပိုင်းကိုပုပ္ပဘာကမတ်လို့ခေါ်တယ်ပုပ္ပဘာကပရိပဒါကျင့်နေတဲ့အချိန်ပိုင်းဆိုပါစို့သီလစောက်တည်တာကနေစပြီးတော့ဝိပဿနာသမထကျင့်စဉ်ဝိပဿနာကျင့်ကိုကျင့်နေတဲ့အပိုင်းကိုပုပ္ပဘာကရှေ့ပိုင်းလို့ခေါ်တယ်အဲ့ဒီရှေ့ပိုင်းကျတော့သူ့အနေနဲ့သူတစ်ခါဆွမ်းဆောင်မှုလေးတွေဟာစီစီလုံးလုံးမဖြစ်သေးဘူးပေါ့တစားစီဖြစ်နေတတ်သေးတယ်ဝိပဿနာဉာဏ်ရင့်တန်လာပြီဆိုရင်ဟန်ချက်ညီသွားပြီမက်ဆေ့ဖြစ်ပေါ်လာပြီဆိုတဲ့အချိန်ကျတော့တစုကြီးကိုဖြစ်သွားပြီမက်ဆေ့ကျတော့ခွဲလို့မရတော့ဘူးစွမ်းရည်တတ္တိတွေအကုန်လုံးပြည့်ပြီးတခုတည်းလို့ဖြစ်သွားပြီဆိုတဲ့အခါကြာမှနိဗ္ဗာန်ကိုဆွမ်းဆောင်နိုင်မယ်ရှေ့ပိုင်းမှာတစားထွက်ကလေးဖြစ်နေတယ်လို့ရှိရင်မက်ဆေ့မပေါ်သေးဘူးဒီတော့မက်ဆိုတာဟာဒီရှစ်ခုကိုခေါ်တာပဲဝိပဿနာဉာဏ်အားထုတ်နေတဲ့အချိန်မှာဒီရှစ်ခုဟာအတော်ကလေးညီနေပေမဲ့လို့ဆွမ်းဆောင်နိုင်မှုကတပြေးညီမဖြစ်သေးဘူးမက်ဆေ့ပေါ်ပြီဆိုရင်ဒီရှစ်ခုဟာတပြေးညီတသားတည်းဖြစ်သွားပြီဒါကြောင့်မို့မဂ္ဂင်၈ပါးအကျင့်တရားနိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်တွေရှာရမယ်တရားနိဗ္ဗာန်ကိုရှာပြီးတဲ့တရားနိဗ္ဗာန်ကိုရှာတဲ့အခါမှာကိလေသာတွေကိုဖယ်ရှားပြီးနိဗ္ဗာန်ကိုပို့ဆောင်ပေးနိုင်တဲ့တရားဖြစ်တယ်ဒီကုန်းဗုဒ္ဓဘာသာဝင်သူတော်စင်တွေအလေးနဲ့ထားပြီးကျင့်ကြံကြိုးကိုအားထုတ်ရမှာဟောဒီမဂ္ဂင်၈ပါးပဲဖြစ်တယ်ဒါကြောင့်မို့ဒီကနေ့မဂ္ဂင်၈ပါးမှာမဂ္ဂရဲ့အဓိပ္ပာယ်အရိယရဲ့အဓိပ္ပာယ်မဂ္ဂင်၈ပါးသာသနာတော်မှာအရေးပါပုံနိဗ္ဗာန်ကိုရလိုတဲ့ပုဂ္ဂိုလ်တွေအတွက်အရေးပါတဲ့တရားဖြစ်ပုံကိုသိရှိအောင်သိရှိသဘောကျပြီးဒုက္ခခတ်သိမ်းချုပ်ငြိမ်းရာနိဗ္ဗာန်ကိုရခြင်းပြီဆိုရင်ဟောဒီမဂ္ဂင်၈ပါးတရားကိုကိုယ်တဏ္ဍာမှာပွားများအားထုတ်ကြရမှာဖြစ်တယ်လို့သဘောကျပြီးကျင့်ကြံကြိုးကိုအားထုတ်နိုင်ကြပါစေကုန်သတည်း